သူကတော့ပြောပါတယ်အမေတဲ့အမေခွဲရပြီးအမေထိုင်စားရုံပါပဲသမီးလေးရှိတယ်သမီးကကြောင်းသူသမီးနဲ့တူနေရတာပေါ့သမီးကတော့အိမ်မူကိစ္စလုပ်ခုကြောင်းကြီးတွေပိတ်ထားတဲ့အတွက်သမီးကတော့အသက်ဘယ်လောက်ရှိလဲအသက်က18ပြည့်ပြီးသွားပြီဒီတရားနဲ့ဘလူခေါမလဲခက်ခဲတော့ရှိခဲ့တာပေါ့ရတဲ့ဝင်ဝင်လေးနဲ့သမီးကျောင်းပညာရေးအတွက်လည်းထောက်ပံ့ရတယ်သူရဲ့ဟိုဘလူခေါပြေလူတန်းစီသူများဖေးမရှိတော့သူများနဲ့တန်းနေနေအောင်နောက်တက္ကသိုလ်ကျောင်းလို့ဆိုလည်းဝေစားအစားစင်ပေးရတာပေါ့ကွယ်တချို့ကြလည်းအာမကျူကားတွေရိုက်ထားတာပတ်စံမရှိတော့ဆိုရတဲ့လောက်တော့ရခဲ့ပါတယ်ရခဲ့ပြီမှဒီကျောင်းစိတ်ဆိုတော့လွယ်တာမှမဟုတ်ကတက္ကသိုလ်ကျောင်းဆယ်တန်းထီတောင်မှတော်တော်ရုန်းကန်ခဲ့ရပါတယ်သမီးလေးနှစ်နှစ်ခွဲတဲ့သူဒီဆုံးသွားတာလေအဲ့တော့ကျန်တာအဒီပဲဆက်ပြီးတော့ရုံးကနှုတ်ချနေရတာပေါ့အစင်ပြေသေးသေးဟိုရခဲ့တဲ့ကွာလေရသူစုထားလေးရှိတယ်ဒီကြားထဲပတ်စံလေးတူရမလေးပြန်ပြီးတော့အဲ့ဒါကိုပွားအောင်လုပ်ထားတာပေါ့မပွားရင်ဒီဟာကြီးပဲထိုင်စားနေကုန်းမှာပေါ့ဒီကလေးចောင်းစိတ်အတွက်ကိုလုပ်ထားတာပေါ့အခုဆိုဒုတိယနေ့ဆိုတာရောက်ခဲ့ပြီနောက်ဆိုဘာမှမကျန်တော့ဖွဲယူဖို့ဆိုတာလာအောင်မယ်အဲ့ရတာလေးစူရတာလေးစူစားတာလေးစားကျမရေးတယ်လည်းထက်ဒီရတာဒီပြနေကြောက်လို့ဆိုတော့တပီးလေးပေါ့ညှော်လေးချက်လေးရောဒါပြောနေတယ်ဒါပါလေးရှိတာပေါ့တာရဲ့သူကတော့ပြောပါတယ်အမေတဲ့အမေခွဲရပြီးအမေထိုင်စားရုံပါပဲဘယ်မှာတက်တာဝတာဝတက်တူပါပဲတက်တယ်ပြောတာပါမေချာပါလေးဘာအောင်ပြောရတာလေးစာပြန်နေလေမိကြမိကြနာမည်ကဖလောဖလောဖလောစော်ပြီးတဲ့ဖလောစော်ပြီးယူထားပြီဟိုဒုတိယနှစ်ပေါ့ကျူရှင်သက်ထားရသေးတယ်ဟိုအတန်းငယ်တုန်းကကျူရှင်မဟုတ်တက္ကသိုလ်လည်းကျူရှင်ရှိတာပဲကျူရှင်ရထားရသေးတယ်မထားရင်လည်းမရဘူးလေဆရာမလူစီမှာကြတော့ကျူရှင်နေမှဆိုတော့ကဲဒါတက်တက်ဒါမဲ့ဆရာမကတော့ပြောပြီးမိတလာလုံးကမပေးနိုင်ခွဲပေးမယ်ရပါလေဆရာမလည်းနားလေတယ်သူကတန်းထဲမှာလည်းအီစီဆိုတော့သူနမသူနေအစင်ပြေသူပေးဆိုဆရာမခိုင်းထားလို့တော်သေးတယ်နှုတ်ဆိုတလာလုံးလုံးနဲ့ပေးရအန်ဒီလည်းမလို့ဟောဒီသမီးလေးတယောက်ကျန်တာသမီးကြီးကတော့အိမ်အောင်ကြွားသွားထောက်ပံ့မှာလည်းသူလည်းထောက်ပံ့တယ်လောက်တော့သူမှလည်းသားသမီး၃ယောက်နဲ့ဆိုတော့အန်ဒီလည်းမမျှော်လင့်ပါဘူးသားသမီးတွေစီကရပါစေလို့တော့ဒါပေမဲ့ဒီသမီးငယ်လေးကြတော့ပညာတက်လေးလည်းဖြစ်တယ်သူ့ကိုပညာကိုအကြီးမားမှမထားနိုင်ရတော့အငယ်မကတော့ပညာကောင်းအောင်ပံ့ပိုးပေးမယ်ပေါ့နော်သူဒီအမှုပညာဝါသနာပိုင်းနဲ့ဝင်လို့လို့ပြောတယ်ဟိုငယ်ငယ်တုန်းကတော့ဝင်ရိုက်ခုပါတယ်ငယ်ငယ်တုန်းကဆို15နှစ်လောက်ထိကိုရိုက်ခုတယ်အခုလည်းတစ်ခါတည်းရန်လိုရင်တော့ခေါ်သုံးတယ်အဲသမီးရဲ့ဒီခန်းလေးတော့သမီးဝင်ရိုက်လိုက်ပါကျောင်းဆရာမခန်းလေးမို့လို့လက်ဆမခန်းလေးမို့လို့နေရာလေးနဲ့ရရဆိုသူရိုက်ပေးရှာပါတယ်မေဟိုရိုက်ပေးတယ်ရိုက်ပေးပြီးဝင်ဝင်ရအောင်လုပ်ပေးတာပေါ့နော်တပတ်တည်းကသူဝါသနာပါတာပေါ့သူကတော့အခုလောလောဆယ်သူရည်မှန်းထားတာကတော့ဘွဲရပြီးမှကြောင်းပြီးမှပဲတဲ့သူဂျပန်စကားပြောတင်တဲ့အခုလောဆယ်လည်းနည်းနည်းတက်ထားတာရှိတယ်တက်ပြီးတော့ဂျပန်စာတင်ပြီးတော့ဒီအနေလို့စီမှာဂျပန်ဆိုက်ဆိုတာရှိတယ်လေဂျပန်ဆက်ရုံနဲ့လာဆောက်တယ်အမှအလုပ်ဝင်လုပ်မယ်တဲ့နေရာလေးရတဲ့စီမှာပေါ့နော်သူဘွဲလည်းရပြီးဆိုပိုနေရာရတယ်တဲ့အဆက်တွေလည်းသူပြောတော့ထားတာရှိတယ်။တကယ်ချင်းအမေတယောက်ကအဲဂျပန်ဆိုင်မှာနည်းနည်းရာပြီးကြည့်တယ်လေ။သူပြောထားတယ်။သူဂျပန်သားတင်ပြီးအဲ့မှာပဲလုပ်မယ်တဲ့။ပထမတော့သူကအဲ့လိုခြားဘယ်လိုခေါ်မလဲ။နည်းနည်းရာခြားကိုသွားပြီးတော့လှုပ်ချက်တာစိတ်ကူးက။သမီးရဲ့မသွားပါနဲ့အမေတည်လည်းသမီးလာလို့မရဘူး။သမီးတည်လည်းအမေလာလို့မရတဲ့နေရာမျိုးမသွားပါနဲ့လို့တော့ပြောထားတယ်။သူကငါမသွားတော့ပါဘူးတဲ့။မေကုတမီတခုပေါ်တော့ဒီပြည်ကအမှန်မှန်တမီကြီးရတယ်အိမ်တော့ကြတော့ဆိုတော့မိမသားတွေဆိုဒါပုံကျင်ရတယ်ဘာကဒါအမြင်ဟုတ်တယ်ဟုတ်တယ်စောင်းကြတာဆိုရင်စောင်းရမျိုးရှိတယ်ဒီလေကိုကတော့ဟိုအနေမှန်တော့လေဘဒုမတောင်တောင်နောက်တုံးဆောင်တယောက်ဆိုတော့လေတောင်တောင်ကလေးစားကြတာများပါလေရက်ွက်မှဆိုလေဒီမှာဆိုလေညမအပြူကြီးချိန်ဝင်နေဒီမှာလာနေတာလည်းများတယ်လေဟိုအိမ်လေးကိုပိတ်ထားခဲ့ပြီးတော့ဒီမှာလာနေမိုးအခုလိုမိုးရင်းကြတော့ဒီမှာလာနေပြစ်တာများတယ်။ဘာလို့ဆိုဟိုမှာကြတော့မိုးရင်းကမိုးလုံးလာရှိတယ်လေမိုးမလုံးတဲ့ခါတော့နောက်မနေရတာလည်းပါရမင်းသားနဲ့ရောက်ထဲတာပေါင်းဝင်းရတော့ကောင်းပါတယ်။
ကိုကစိတ်ကိုကမနေရတာပါ